အဲ့ဒါကတော့ပွင့်လင်းပြောရင်တော့မှန်ပါတယ်ဘုံဘာတခြားနိုင်ငံတွေဆိုကျွန်တော်နိုင်ငံကအများနဲ့နေကြတာလက်လက်ကိစ္စအနေနဲ့ဖြစ်ပါတယ်ဟောပွင့်လင်းပြောရင်အခုချိန်မှာကျွန်တော်အခုချိန်ဒီကျွန်တော်နိုင်ငံမရှိတတ်သေးဘူးအဲ့မတိုက်စီနဲ့ပဲသွားတယ်ကျွန်တော်တိုက်စီဘုံနဲ့ကျွန်တော်တို့တလောက်ကို၄-၅သိန်းရဖို့ဆိုတာဒီတိုက်စီအသွားပြန်လည်းပဲတွက်ကြည့်လိုက်အဲ့၄-၅သိန်းကကုန်သွား10သိန်း10သိန်း10သိန်းလည်းမလောက်ဘူးသူမိသားစုရှိတယ်အများကြီးသူစားဖို့ဥစ္စာတွေအများကြီးလည်းရှိတယ်လေတော့အဲ့တော့320 30လောက်ရမှာတော့ဒီလိုတော့အများကြီးအောက်ပါကျွန်တော်လည်းဒီဒီတင်မှာလုပ်ပြီးရအောင်တော့ခုအပေါ်နေကြီးကြီးကောင်းလို့အဲ့ကျွန်တော်အရင်တော့တပတ်တစ်ခါမလုံးခံတယ်ကိုယုံလေးလို့ဟောလို့အရင်တော့အများနဲ့ပြန်ပြပါနောက်ပိုင်းတော့ခုခွေးတဲ့ဖြစ်တဲ့ဥစ္စာတွေအများကြီးပဲအဲ့ကြောင့်သူတို့နဲ့ကိုယ်ကအများနဲ့ရင်းနှီးနေတော့သူကကိုယ်ကြီးကောင်းလို့လာလို့ပြီးတယ်အဲ့ပါသူတို့ကတော့အမြင်နဲ့ကန်တဲ့လူတွေကျွန်တော်တို့လည်းကတော့ကျင်းနဲ့အားဘူးတော့ရဲကြီးတော့မမျိုးလဲထားပါဘူးသူတက်နိုင်ကတော့သူတို့မကစားတာ9နှစ်လောက်ရှိပြီဒီကိုဗစ်ဖြစ်တဲ့ကမစားတော့9နှစ်လောက်ရှိအတရာဘာမှမလုပ်ဘူးသူကတော့နည်းနည်းဝမ်းနေတယ်ဒီကူကြီးကိုမြင်ပြီးပေါ့အများကြီးဝမ်းနေတယ်ဒီကူကြီးကိုပြန်ပြန်ကျင်တာပေါ့အစိတ်ပဲရတော့ဒီမှာလေးပြတော့ခန္ဓာချက်တွေပါဖြစ်ပါလားဟုတ်လားတည်ကြတော့မဖြစ်တော့ကျွန်တော်အတိတ်ဟိုလီးဗျာလောက်ကိုလည်းအစီအစဉ်ကတိတ်မရှိသေးဘူးကိုကိုမပြင်ဆင်ရသေးပဲလည်းလောက်ရတာဆိုတော့ပြင်ဆင်ပြီးမှလီးဗျာလောက်ရတာပိုကောင်းတယ်ကျွန်တော်တော့မမျိုးလဲတော့ပါအသက်ကလည်းနည်းနည်းကြီးလာတော့သူတို့ကတော့အဓိကတော့နိုင်ငံခြားကလပ်တွေခေါ်တယ်ဆိုတာဒီလူစဉ်အမြဲတမ်းကန်နိုင်မှသူတို့ကအများဆုံးအဲ့ဒါကိုကြည့်ပြီးမှသူတို့ကခေါ်တာလေကိုကတက်လည်းနည်းနည်းရလာတော့အမြဲလို့ကြတော့မထားတော့ဘူးကိုလည်းသူတက်နိုင်သလောက်လူတွေဆိုအမြဲတမ်းကူညီပေးတယ်အများကြီးသူလည်းပတ်စံမရှိတဲ့လူတွေပါပဲအများကျွန်တော်ငယ်တည်းကလှုပ်ချင်လာအဲ့လိုလူငယ်လေးတွေကိုတိုးထောင်ပေးနေခြင်းတဲ့ဥစ္စာလေးလှုပ်ချင်ကောင်းတယ်ကတော့မဖော်နိုင်သေးဘူးသူကတော့ဟိုကွင်းနေရာလည်းပိတ်မရဘူးသူနေနေမရဘူးသူကအဲ့ဒါကြောင့်ကောင်းနေတယ်ဒီအဓိကတော့ဟိုနမဲ့ကိုဗစ်ပေါ့ကိုဗစ်ကြောင့်ကျတော့ကစားသမားတွေအကုန်လုံးကနားလိုက်ရတယ်လေသူများနိုင်ငံတွေကထွင်းနေတွေလှုပ်တယ်အများကြီးကကိုမြန်မာနိုင်ငံကျတော့ကျွန်တော်ကနားလိုက်ပြီးတော့မှချက်ချင်းပြန်ထောင်ဖို့ဆိုတာသူတို့တည်းထွင်အားလည်းမရဘူးအချင်းအားလည်းမရအဲကြောင့်ပိတ်သက်တရားတဖြည်းဖြည်းပိတ်သက်ဆိုတော့အောင်မြင်နေတော့လက်ကုပ်တီးရောဝမ်းနေလည်းပြောခံရမှာပဲဒီထဲတာကတော့ပွင့်လင်းပြောရင်တော့မှန်ပါတယ်ဘုံဘာတခြားနိုင်ငံတွေဆိုကျွန်တော်တို့နိုင်ငံကအများနဲ့နေကြတယ်လက်လက်ကိစ္စအနေနဲ့ဖြစ်ပါတော့ပွင့်လင်းပြောရင်အခုချိန်မှာကျွန်တော်အခုချိန်ဒီကျွန်တော်နိုင်ငံမရှိတတ်သေးဘူးဒါပေမဲ့တိုက်စီနဲ့ပဲသွားတယ်ကျွန်တော်တိုက်စီဘုံနဲ့ကျွန်တော်တို့တလောက်ဒီ၄-၅သိန်းရဖို့ဆိုတာဒီတိုက်စီအသွားပြန်လည်းပဲတွက်ကြည့်လိုက်အဲ့၄-၅သိန်းကကုန်သွား10သိန်း10သိန်း10သိန်းလည်းမလောက်ဘူးသူမိသားစုရှိတယ်အများကြီးသူစားဖို့ဥစ္စာတွေအများကြီးလည်းရှိတယ်လေတော့အဲ့တော့320 30လောက်ရမှာတော့သူတို့ကအများကြီးအောက်တယ်အဲ့ဒီနဲ့မပြီးနိုင်အောင်ပေါ့အတီးကတော့သူတို့ဟိုဟာမရှိတာပါထောက်ပံ့မှုတွေအများကြီးလိုအပ်တယ်သူမြန်မာနိုင်ငံဘလုံးဥစ္စာကြတော့အရေးနှိမ့်တယ်ကျွန်တော်မရှိရင်နောက်ပြုစရာလာပါပဲဒါပေမဲ့အဓိကတော့တယောက်ကောင်းနေပဲထွက်တာများတယ်လေကျွန်တော်ခစ်တရဂျီလင်းဂျုတ်ဘူးဒါပဲရှိတယ်အပြီးဒါအတူတူတော့ကန်ကြတယ်ဒါပေမဲ့ဒါပဲနမည်ကြီးတယ်ဟိုရိုးရရတွေပါဆိုရင်သူကအုပ်စုလိုက်တက်တာအများကြီးတက်တာအဲ့ဒါပေါ့ခြေစွမ်းကြတယ်သူကသူဘာနဲ့နိုင်တယ်သူမသိသူနိုင်တာပဲသိပါဘူးခြေစွမ်းကြတော့ဒီလေးတဲ့စုပွဲမှုကကောင်းပါလေသူကနိုင်ငံနီးပြားတွေလည်းခေါ်တာတော့သူအပြေးပြီးတော့အပြာကြီးညှို့လင်းချက်တော့မထားဘူးတပြေးတော့တက်ကံအေဂျင်ကသူနေရာမရတော့မှမဟုတ်ဘူးဒါပေမဲ့နေရာပေးပါတယ်သူတို့အဲ့နေရာပေးတဲ့နေရာမှာသူတို့ယူတတ်ဖို့ပဲလိုတာဒီနိုင်ငံတကာအခုဒီယူရတော့ဘာခေါ်လဲဆိုတာဒီ၄င်းစင်နဲ့ပဲကြည့်ပြီးခေါ်တာလေ၄င်းစင်မှာကောင်းကောင်းကံမှသူကလက်စီကြမှာသူကခေါ်တာ၄င်းစင်မှာမကောင်းရင်တော့ခေါ်မှာလို့ကျွန်တော်ဘလုံးလေးကိုချက်ပေးပါဘလုံးသမားတွေကအယံသနာပေါ့အဲ့ဒါနည်းနည်းလေးကံတရားတော့ဘုန်းကြီးမတို့ချစ်ပေးမှာပေးတဲ့တည်းရှိမှာသူတို့ကဒါကိုအများကြီးကျွန်တော်မရှိတော့ရင်လည်းနောက်လာမဲ့ခလေးတွေရှိမှာပါအဲအားပေးကြမှာမဟုတ်လို့ချစ်